ရှမ်းပင်နယ်မြောက်ပိုင်းကုတ်ခတ်မြို့နယ်အတွင်းမှာတအောင်မျိုးသားလွတ်မြောက်ရေးတပ်မတော် PSRF TNR ကဖမ်းဆီးထိန်းသိမ်းထားတဲ့ဗတိမှုကျူးလွန်သူအမျိုးသားတယောက်ထွက်ပြေးလွတ်မြောက်သွားတယ်လို့ PSRF TNR ကပြောပါရယ်။ထွက်ပြေးလွတ်မြောက်လာသူဟာကုတ်ခတ်မြို့နယ်လွိုင်ဆမ်စစ်ကြီးွာကအင်အကူအမျိုးသမီးငယ်ကိုအတမပြုကျင့်သူဦးလော်တာဖူဆိုသူဖြစ်ပြီးပြီးခဲ့တဲ့တကြံကာလအတွင်းကထွက်ပြေးလွတ်မြောက်သွားတာဖြစ်တယ်လို့ကုတ်ခတ်မြို့နယ် PSRF TNR အုပ်ချုပ်ရေးအဖွဲ့ကတာဝန်ရှိသူတဦးကဆိုပါရယ်။အထမပြုကျင့်ခံရသူအိမ်အကူအမျိုးသမီးငယ်လေးရဲ့မိခင်ဖြစ်သူကစိတ်မနှံ့သူတူဖြစ်ပြီးအဖွားနဲ့နေထိုင်သူဖြစ်တယ်လို့ဒေသခံတွေကဆိုပါရယ်အသက်14နှစ်အရွယ်သာရှိသေးတဲ့အိမ်အကူအမျိုးသမီးကိုဗတိန်ချင်းခဲ့တဲ့ဦးလော်တာဖူးအခုလိုထွက်ပြေးလွတ်မြောက်သွားတာဟာ TNR ရဲ့ပေါ်ဆောင်မှုကြောင့်ဖြစ်တယ်လို့အမှုကိုလိုက်ပါဆောင်ရွက်ပေးနေတဲ့သူတွေကပြောပါရယ်အခုလိုတရားခံထွက်ပြေးလွတ်မြောက်သွားတာ PSRF TNR အဖွဲ့တွင်မှပထမဆုံးအကြိမ်ဖြစ်ပြီးအထက်မှလည်းပြန်လည်တင်ပြထားသလိုဥလော်တာဖူးလွတ်မြောက်သွားတာနဲ့ပတ်သက်ပြီး PSRF TNR ကစုံစမ်းဖို့အတွက်လူတွေလွတ်ထားပြီဖြစ်တယ်လို့ကုတ်ခတ်မြို့နယ် PSRF TNR အုပ်ချုပ်ရေးတာဝန်ရှိသူကဆိုပါတယ်အတက်42နှစ်အရွယ်ဦးလော်တာဖူးဟာပြီးခဲ့တဲ့2022ခုနှစ်ကသူ့အိမ်မှာအလုပ်လာလုပ်တဲ့အတက်14နှစ်အရွယ်အိမ်အကူအမျိုးသမီးငယ်ကိုအကြိမ်ကြိမ်အထမပြုကျင့်ခဲ့တဲ့အတွက်2023ခုနှစ်ဇန်နဝါရီလ4ရက်နေ့က PSRF TNR တာဝန်ရှိသူတွေကတွားရောက်ဖမ်းဆီးခေါ်ဆောင်သွားခဲ့တာဖြစ်ပါတယ်။ဖမ်းဆီးထိန်းထားပြီးရဲ့3လကျော်အကြာမှာထွက်ပြေးလွတ်မြောက်သွားတာဖြစ်တယ်လို့ပြောပါတယ်။